သာရုတမီးတို့မင်္ဂလာပါအားလုံးတော်လဲတော်ကြတယ်လိမ်လဲလိမ်မာကြတယ်ဆိုတော့မိဂုဏ်လေးတစ်ခုမေးမယ်နော်မိဂုဏ်လေးတစ်ခုမေးမယ်ဘယ်နံပါတ်ကလက္ခဏနံပါတ်ကံကောင်းတဲ့နံပါတ်လို့ပြောကြလဲလောက်လေเออก็1 2 3ဆိုပြီးတော့အဲ့ဒီ lucky number ရောက်တဲ့ခါမှာရဟလာဆိုတော့မှ1 2 3 4 8ပြည့်လို့ number 7ကို lucky number လို့ခေါ်တယ်လေဆိုရင်ပြည့်စုံတဲ့အတွက်ကြောင့်မို့ဘုရားသခင်ကကဘာမူးမြူကိုဖန်ဆင်းတာမှာ6ရက်ကြာပြီးတော့9ရက်ကြာလို့ရှိရင်ဘာလို့လဲအနာယူတယ်ဒါတော့တချင်းတွေ music တွေကဘာကြီးပေါ်မှာစုံနေကြပြီမဲ့ notes တွေကဘယ်နှခုပဲရှိတယ်ဘယ်နှခုရှိလဲဟော music တခုမှမသိဘူးလား do re miFa, So, La, Si Do, ha, Do, Bibi, le? No, Do, Re, Mi, Fa, So, La, Si, Do Voilà Do, Re, Mi, Fa, So, La, Si, Do Alors, Konaku Music, de la mia, ma Konaku, e si, de De ba, ma, ben, ye, si, le? Ben, ye Kaba, ji, ma, Wonders of the World, ma, so, lo, si, le, beဘယ်နှခုရှိလဲဆိုလို့ရှိရင်လည်းခုနှစ်ခုရှိတယ်။ဗျာဒိတ်တော်ကျမ်းမှာဆိုလို့ရှိရင်အသင်းတော်ခုနှစ်ပါးတရားမင်းခုနှစ်ပါးတော့တဘိုးခရခုနှစ်ခုကျဲခုနှစ်လုံးဆိုပြီးတော့ခုနှစ်ခုနှစ်လို့ပဲပြောတာ။အဲ့တော့ဘာသာတိုင်းလူမျိုးတိုင်းကနံပါတ်ခုနှစ်ကို lucky number လို့ပြောတယ်။နော် lucky number လို့ပြောတယ်မေရောရဲ့ဝန်နေပွေရာအဓိကအချက်ကလည်းပဲဘယ်နှခုရှိလဲခုနှစ်ခုရှိတယ်စကေမဒူးလည်းဘယ်နှခုရှိလဲခုနှစ်ခုရှိရှစ်ခုခုနှစ်ခုရှိတယ်ဒီကောင်းကင်ဘုံ၌မြစ်တာအောဖာသာကောင်းကင်ဘုံ၌မြစ်တာကြည့်တဲ့အခါမှာခွဲကြည့်တဲ့အခါမှာဂျေစုတော့ဘယ်နှခုတောင်းလဲဆိုလို့ရှိရင် exactly ခုနှစ်ခုပဲတောင်းတယ်ဂျေစုတော့ခုနှစ်ခုတောင်းတယ်မွတ်စလင်တွေဆိုလို့ရှိရင်သူတို့မက္ကာသွားပြီမက္ကာသွားပြီးတော့ဒီမဟာမက်ရှိတဲ့အယိုးရှိတဲ့ဒီကြောက်ဆောင်ကြီးကြောက်တုံးကြီးထဲမှာဒီကာဘာလို့ခေါ်တဲ့အဲ့ဒါအယိုးသူတို့ဘလို့ဘယ်နှပတ်ပတ်လဲဆိုလို့ရှိရင်ခုနှစ်ပတ်ပတ်တယ်တဲ့ခုနှစ်ပတ်ပတ်တယ်အဲ့တော့သရှင်တော်ဝိညာဉ်တော်ဘုရားယေရှုကလည်းဘယ်နှခုရှိလဲခုနှစ်ခုရှိတယ်ဟိုမှာရေးထားတယ်မှာလားတွေ့လားအဝါအဝါဆက်ကူဘယ်နှခုရှိလဲခုနှစ်ခုအကြမ်းမို့တရှင်တော်ဝင်တော်ဘုရားရဲ့ကျေးဇူးခုနှစ်ခုအတူဂျုံလေးပြောပြမယ်ပြောမယ်နော်အဲဘယ်လောက်မှတ်မိလဲဆိုတာပြန်ပြီးတော့ကြည့်အောင်ပထမတစ်ခုက wisdom ဉာဏ်ပညာတဲ့တော့တရားတွေအားလုံးဘုရားစကားသင်တဲ့အခါမှာလည်းပဲတွေ့ဘူးမှာကြားပြီးရောမယ်ဉာဏ်ပညာလို့ပြောတယ်မှာဆယ်တန်းအောင်နာကောလိပ်အောင်နာတွေကိုဆိုလိုချင်တာမဟုတ်ဘူးဉာဏ်ပညာဆိုတာအတူးနဲ့အစ်စ်ကိုခွဲခြားနိုင်တာအတူးနဲ့အစ်စ်ကိုခွဲခြားနိုင်တာဟိုးအဝေးရနေပြီးတော့တော့ဘီမာကြီးရှိပါနေပြီးတော့ဆော်လမုန်ကိုပညာစမ်းမှုရန်အတွက်လာတယ်လာပြီးတော့ဒီဟောကြီးထဲမှာပေါ့နော်ဟောကြီးထဲမှာပန်းဦးနှိုးထားတယ်ပန်းဦးနှိုးထားအတူတူပဲဒါပေမဲ့ဆော်လမုန်ကိုပြောတယ်ဒီပန်းအိုးထဲမှာပန်းအိုးတစ်ခုကတစ်ခုကအတူးတဲ့နောက်တစ်ခုကအစေးတဲ့ပန်းအိုးတို့အတူတူပဲ exactly အစလဲလားနှစ်ခုလုံးစအဝေးရနေပြီးတော့ဘယ်ပန်းအိုးကအစ်လဲဘယ်ပန်းအိုးကအတူလဲဆိုတာအဝေးရနေပြီးတော့ပြောပါဆိုပြီးတော့သူ့ရဲ့ပညာစမ်းတယ်ဟဲ့တို့ဆိုလို့မပြောနိုင်ဘူးညဒါအတူလားစစ်လားဆိုတာသွားကြည့်မှဟလားအဲဆော်လမုန်ကဘာလုပ်လဲဆိုတော့အတုနဲ့စစ်ခွဲမယ်ကောင်းပြီအဲ့လိုဆိုလို့ရှိရင်ပရိမောက်တွေဖွင့်လို့ပြောတာသူပရိမောက်တွေဖွင့်လိုက်တော့ဘာတွေလာပြားတွေလာတယ်နော်
ပြားတွေကဝင်လာပြီးတော့ပြားတွေကဘယ်ဘောမှာသွားသွားကြမလဲအစစ်စီမှာသွားတဲ့ကြောင့်မို့ဆော်လမုန်ကပြောတော့တရားကပြားတွေပါသွားတဲ့နေရာကအစစ်နောက်ပြီးတော့တခြားအတူလို့ပြောတယ်တဲ့အဲ့တော့ပညာဆိုတာနော်ပညာဆိုတာအစစ်နဲ့အတူကိုပြောပြနိုင်တယ်ပန်းမှာအစစ်နဲ့အတူရှိတယ်ကျဲဥမှာလည်းအစစ်နဲ့အတူတည်းရှိတယ်ဖျားဖျားမှာလည်းပဲအစစ်နဲ့အတူနဲ့ရှိတယ်တငယ်ချင်းမှာလည်းပဲအစစ်နဲ့အတူနဲ့ရှိတယ်အချစ်မှာလည်းပဲအစစ်နဲ့အတူနဲ့ရှိတယ်ပြောရွှင်ခြင်းမှာလည်းပဲအစစ်နဲ့အတုနဲ့ရှိတယ်။သတင်းမှာလည်းပဲသူကြားနေတဲ့သတင်းတွေမှာလည်းပဲအစစ်နဲ့အတုနဲ့ရှိတယ်။အဲ့ဒါကြောင့်မို့အရေးကြီးတယ်။တရှင်တော်ဝိညာဉ်ဘုရားတို့ပြီးမှကတို့လှုပ်လိုက်နေတာအစစ်လားအတုလားဆိုတာ။နော်။ပြောရွှင်ခြင်းမှာဘုရားသခင်နဲ့ဆိုင်တဲ့ပြောရွှင်ခြင်းနဲ့လောကကပေးတဲ့အပျော်အပါအစာအသောက်တွေနော်သူကစဉ်းစားပြီးတော့ကမ္မထရှုပြီးတဲ့နောက်နော်စံစာကိုဖတ်ပြီးတော့ဒီဉာဏ်ပညာကိုရဖို့ရန်အတွက်သူကဆူတောင်းကြရတယ်ဝိညာဉ်တော်ဘုရားကျေးဇူးရဖို့အတွက်ဖြစ်တယ်ဆိုဉာဏ်ပညာဒုတိယကဘယ်လဲ understanding နဲ့နားလည်တတ်ခြင်းဘုရားအကြောင်းယုံကြည်ရာအကြောင်းပုံမှန်နားလည်စေတယ်အမြဲပဲနားလည်ဖို့ရန်အတွက်မလွယ်ဘူးတခါမှပင်လယ်ထဲမှာဝေလာငါးကြီးနဲ့ငမန်းပေါ့နော်ငမန်းအတူလျှောက်ပင်လယ်ထဲမှာသွားနေတဲ့အခါမှာငမန်းကဝေလာငါးကိုဟေးဝေလာငါးကြီးရဲ့မြတ်ခန္ဓာကိုယ်ကလည်းပဲကြီးတယ်ပညာလည်းရှိတယ်အတွေ့အကြုံလည်းပဲရှိတယ်ပြောစမ်းပါပင်လေဆိုတာဘယ်မှာလဲတဲ့ဝိလာငါကြီးရဲ့ငမန်းကိုဟဲ့မင်းနေတဲ့နေရာဒီဟာပင်လေလေအာခင်ဗျာမင်းမလဲဟာသားမလုပ်ပါနဲ့နော်ကျွန်တော်မမြင်ပါဘူးပြစမ်းပါလို့ပြောတာဟဲ့မင်းဒါကတို့နေတဲ့နေရာလုံနေတဲ့နေရာပင်လေလေမင်းအသက်ရှင်နေတာပင်လေတဲမှာလေငမဘာဘာဒါကျွန်တော်တော့မယုံနိုင်ဘူးဆိုပြီးတော့ထွက်သွားတယ်ပင်လယ်ထဲမှာနေပြီးတော့ငမကပင်လယ်ကိုရှားနေတယ်တဲ့သူကလည်းပဲ understanding နားလည်ဖို့ရကဘုရားရှင်ဟာဒုထဲမှာရှိတယ်ဒုနားမှာရှိတယ်သူ့ရဲ့ဝိညာဉ်ထဲမှာ national web တွေပြချိန်အောင်နေတယ်ဆိုတာသူကမသိရဲနဲ့ဘုရားရှားနေတယ်ဝိညာဉ်တော်ဖျားကိုရှားနေတယ်အကြောင်းမို့ဝိညာဉ်တော်ဖျားရဲ့ကြီးစွာတော် understanding နားလည်တတ်နိုင်ဖို့ရာအတွက်သူကဆူတောင်းကြရမယ်နံပါတ်3 counsel အကြံယူတတ်ခြင်းနဲ့အကြံယူတတ်ခြင်းအဲ့ဒါဘာလဲဆိုရင် right and wrong အမှားနဲ့အမှန်ကိုခွဲခြားနိုင်တာဒါကမှားတယ်ဒါကိုလုပ်ရင်မှန်တယ်ကောင်းတယ်အမှားအမှန်ကိုသိဖို့အကောင်းအဆိုးကိုသိဖို့ရာအတွက်ဝိညာဉ်တော်ဖျားတို့ကိုယေရှုပြရတာအမှားဆိုလို့ရှိရင်အပြစ်ဆိုလို့ရင်ရှောင်မယ်မှန်တာဆိုတာကပြောရင်းရမယ်ခုနပြောနေတဲ့ဆောလမုန်ဘုရင်ကြီးကလည်းဖိတ်တယ်ဖျားတရားတိတ်ပြီးတော့ကြည်ညိုတာနဲ့ဖျားသခင်ကသူ့ကိုမေးတယ်ပါကျေးဇူးလိုခြင်းလဲအသက်ရှည်ရှည်နဲ့နေခြင်းလားပစ္စည်းဥစ္စာတွေလိုခြင်းသလားယန္တူရဲ့အသက်ကိုလိုခြင်းလားလို့မေးတဲ့အခါမှာအသက်ရှည်ဖို့လည်းမတောင်းဆိုပါဘူးစီးစေဥစ္စာလည်းမလိုခြင်းပါဘူးယန္တူရဲ့အသက်လည်းပဲမလိုပါဘူးလိုခြင်းနာကအကောင်းအဆိုးကိုခွဲခြားနိုင်တဲ့ဉာဏ်ပညာကိုလိုခြင်းတယ်လို့ပြောတဲ့အခါမှာဘုရားရှင်ကသဘောကျတာအေးကောင်းပြီမင်းသူများပစ္စည်းလည်းမလိုဘူးခြင်းမှုသူများအသက်လည်းမလိုဘူးအသက်ရှည်ဖို့လည်းမတောင်းဘူးသူအကောင်းအဆိုးခွဲခြားနိုင်တဲ့ဉာဏ်ပညာကိုဆိုပြမင်းကိုပေးမယ်ကဘာတည်တဲ့အချိန်ကစပြီးတော့အခုတိုင်အောင်အခုကစနေပြီးတော့ကဘာကုန်ဆုံးတဲ့တိုင်အောင်
Minlau pinya sialu tiang mabisi aw ngah pinya bimelu solmo binyu ka piatnya kiri bilai dah. Tadi bu Inggris lu solusi as wise as Solomon so bido tu Inggris mara ma solusi dah. Adi Yesus le yasi bila nama piatnya kuah bola pin lah. Adi balai solusi. Miu tu minya Solomon zilar eh. Solomon zilar bila nama lu balai solusi. ตัวญาไอ้นี่แหละคํามาตัวเนี่ยเอาแท้ไปชื่อแหละคํามาคลีเดียวสิชื่อแหละบ่คลีเดียวสิพี่တော့อมยุทธมีเดียวก็ตัวคลีตัวผีพี่တော့คลีอ่ะเตยตัวอ่ะตัวน้ํามาชื่อแหละอมยุทธมีเดียวเนี่ยคลีเนี่ยตัวเนี่ยแลไล่ตาแลพี่พี่แล้วเนาะตะแกถ่าได้คาจ้ะတော့ตะแกมิเกนปั่นရှင်อ่ะตัวคลีหมုံมาเตยนี่แหละคลีด้วยอ่ะตัวคลีหมုံมาดูติแหละโนไตบ่ถ่าได้คํามาไอ้ชื่อมาซอลโมนเปลี่ยนชื่อมายောက်ตัวพี่แล้วเนาะ Solomon being you, look at that, that's a mark. Solomon, Now, Megan Model, Kalea, Megan, about your lesson, a simulator, a Momu, Mabu, being near me, I quas or quam, Malibura, Hima, Solomon, the Megan sick of Dules, call me the Megan sick of the house of Villa. Again, Megan, find she will, Yamina, not clear, be like that. A council, where charming. Namalia, courage in our 30. When our Father William got three billion, no? John, James, Mary, Sadhvi, when you know, Pia, Guru, Apia, the Zeka, Tingo, can you all be your gamma? Amen. Apile? Amen. Amen, Pia, Bidaga, Apile, Dilla. Amen, Pia, Bida, and Bidwara. Bashi, Dilla. I'm about to jam at Gushi. Siaroga, Mary, that's not what it is. I'm a drink at you. Can you be lost? So we don't know. Palule, pa chare. Papu mamobu, pao to mamobu, nobu up to mamobu, pao jaime. Jaime. Out of three times, I don't know. Children of yellow, Judy, Bjorn, out of the car, merci, pa chame, so on a bazaar, you are a yegunala, yegunala. ပါချရဲတဲ့တို့ပါချခံရတယ်တဲ့ခါရောအော်ခါရောပြည့်တယ်ခါကြလို့ရှင်ခုမနန်းနဲ့ပါချတယ်ပြောတာအဲ့အသေးပေကပါလဲဆိုရင်ပါရိုက်ခံရတယ်ခဲရဲ့ခံရရမယ်ကိုယ့်ရဲ့ယုံကြည်ခြင်းအတွက်ပါပဲဆိုလို့ရှင်ကိုယ်ကရဲရဲချင်းချင်းနဲ့ပါလဲဝန်ခံရရမယ်ဒီဗုဒ္ဓဘာသာကြီး ตัวเสรีด้วยบีဆိုလို့ရှင်မလုပ်လဲအဲရှစ်ခိုးတယ်တချို့ခရိယန်တွေလည်းပဲကက်သစ်တွေလည်းလုပ်ပါတယ်ဘုရားကျောင်းသားဖြတ်သွားပြီဆိုလို့ရှင်ဒီထဲမှာရှိတဲ့ကုရမြတ်ဆက်ကံမင်းတို့ကိုယူသေးတဲ့အနေနဲ့ခမီးတော်သားတော့ ครอสไตล์ครอสလို့ပြီးတော့သားတယ်တော့သရှင်တော်ဝင်တော့ဘုရားကရိတ်အာသတိကိုပေးတယ်အဲ့တော့တို့ဟာသူများတွေရဲ့ရှေ့မှာမကြောက်မရွံ့ဘဲနဲ့ခမီးတော်သားတော့လှုပ်ရဲရမယ်ကားပေါ်မှာယထာပေါ်မှာလေးမြတ်မမသွားရင်เนาะအချိန်ရှိတဲ့ခါမှာစေပတိထုတ်ပြီးတော့เนาะစေပတိစိတ်ရဲရမယ်ရှေ့ခရိယန်နေသရှင်တော်ဝင်တော့ဘုရားယေရှုခံယူပြီးမှာသူတို့ကဘယ်လိုတက်သေးခံလဲအများပိုင်းအသေးခံနဲ့ ชินิษาတွေအကျွေးခံတဲ့ဒါနဲ့ခေါင်းလေပင်ဖြတ်ခံရတယ်သူတို့မီးရှို့ပြီးတော့ခံရရတယ်ဒါကြောင့်မို့အခုခေတ်ကတော့သလောက်ထိအောင်မကြမ်းဘူးပေါ့နော်เนาะခရိယန်ဖြစ်လို့အဲ့လိုမျိုးဖြစ်ပေမဲ့ဒါပေမဲ့တခြားနိုင်ငံတွေမှာခရိယန်ဖြစ်လို့ဆိုပြီးတော့ထောင်ချခံရတယ်တရုတ်ပြည်တို့ခါကျဆာအူဒီအာရေဗျာတို့နေရာတွေမှာခရိယန်ဖြစ်လို့ဆိုပြီးတော့အရေးယူခံရတယ်ဒါပေမဲ့တို့ဟာသရှင်တော်ဝင်တော
Soloinaga, Tumiaga, Ku, Bada Jamu, Yungji Jin Jamu, Kere Sushi, to a Kanyea Melu, a Ribe Bore. Yaman Manga. Knowledge, Timian Dachin. Bao Tidle Sura. Piaga, to Uzi. Bao Melezo, Piaye. Logo tira. Kuna, di John Abuna, di Father Hygienus Gapiodari, Sudanja, the two level, Siawe Pitchin La, the two level engineer Pitchin La, now Siama Pitchin La, the two level Yambunji Witchin La, Sister Pitchin La, Sadapin. Dilemma, Siawe Pitchin and Lucida, let all my Gidama. Siawe Pitchin and Lu. 1, 2, 3, 4, 5, 6, 7, 8. Siara Pialo Sino, Minusi Lamela. Ingeniero? Oh, Domiara, no, no, no. Ok, don't say a ma, oh. Don't say a ma. Male CDM, lo, don't say a ma, Mlucina, hola. Now be a wago, the madab, the kitchen at the madab. Nagano, at the madab. The hour, President. เนี่ยเอาเนี่ยเอาตรงเอาเอ้ยนี่ดูเรียกเลยเป็นธรรมดาลูกอ่ะมาธรรมดาพี่อ่ะจุดว่าวุ่นยิ่งจบพี่อ่ะจุดซ้ำอ่ะฮัลโหลแล้วเดี๋ยวมึงดูว่าพี่อ่ะกูบาพี่เสียจริงเลยสุดาที่มีแต่เนี่ยโนเลจเนาะที่ดูเคลมเอาดอกกูละดูคริสต์มาสอาเป็นยังไงอยู่ได้กันมาเคลมบอกว่ามึงเป็นเนี่ยลูจีบว่ายาวลาบิสุยกูฮะบาลูกเป็นเนี่ยบอกว่ามาบาพี่จริงเลยสุดา พี่อ่ะหลูอ้าลุงอ้าก้าวนี่เว้ยเสียวันนี้อะไรก้าวเนี่ยอินเจเนียร์อะไรก้าวเนี่ยยามบุญนี่เลยไปก้าวเนี่ยก้าวมันเนี่ยมีด้าสูเลยไม่พี่ด้าอะไรก้าวเนี่ยก้าวมันเนี่ยพากินพี่ด้าอะไรไปก้าวเนี่ยอ้าลุงก้าวเนี่ยได้ไหมไอ้ยศมาเราไม่พี่เนี่ยเนาะเดี๋ยวมีอะไรไม่พี่เนี่ยเบี้ยซ่าเราไม่พี่เนี่ยบ่ายรู้ชินดีกุนีดูว่าละฟงมาเนี่ยว่า เบี้ยซ่าก้าก้าอะไรติล่ะเบี้ยซ่าก้าก้าแล้วบาลูเลยสุดอินยิ่งชุดท้าบิดอ่ะบางวิลดูเลยเนี่ยไอ้ดูอะไรเว้ยโอ้เป็นแล้วเป็นเนี่ยส่วนนายูรีบอร์ไอ้นายูรีบาร์เนี่ยช่วงโตบิดอ่ะไล่ด่าบิดอ่ะไอ้ดูเลยบิ้งซ่าก้าก้าเลยแต่เชียร์บิดูเลยรู้เบี้ยซ่ารู้ตัวมาเบี้ยชูยาวแต่ก็มาเจ็ดดีโคลุคุยดีก้าวไอ้ลูกอะไรไม่เด็กก้าวตัวเบี้ยอินเซนทองสุดบิดอ่ะ เออลูกพี่ละเออก้าอะไรที่ละอะไรละไอ้บอกก้าละก้าอยู่แม่เราไปยังไงเราเราเบนซ่าเราไม่พี่บ่าวก็จะมาพูดนี่พี่ตัวอะไรบ่เนาะเบนซ่าไม่พี่พูดยานด้วยตัวอะไรด้วยจูซ่ายามแม่ตีมีนตายามแม่มีนตายามแม่แต่ข้ามาเสียมาเดียวกันมีเลยบ่เนาะเสียมาเดียวกันมีเลยก็บ้ามาเนี่ยอะคุณอะเต้ลอลอเซอะเต้ชินนี่เลยบุกูนี่เลยมา เป็นพวกกูอ่ะกรีเตสอาชีพส่งเลยมุมยาส่งเลยลูกมีอะไรเข้ามาแต่ชัวร์เราอเมริกาตัวโบจ้าบีเดนเอาโดนัลด์ทรัมป์ลูกพี่อะไรล่ะแต่ชัวร์เราโจไบเดนเนี่ยน่าจะแต่ชัวร์เรายามินีเลยเอาจังหวัดเดียวกันเราบ็อกซิงตัวโบจ้าเนี่ยตัวปักเก้าเลยว่าฟิลิปปินส์อะไรล่ะ พอลงตัวใจได้รู้ได้จ้าบาลเลสรู้สิโรแลนโดเลยโรแลนโดอ่ะก้าวสูงไปแล้วนักเรียนเดียวกับบาบิโอเลสุยจีเซสคริสต์เลยตะเคียนสูรุปิโอระเสียมาบาบิโอเลสุยตายเลยเสียมาเลยเวคริสต์เดียวกับตะเคียนสูรุปิโอคริสต์เดสปิเดสุราตีเลยบ่เนาะตีเลยบ่เนาะแต่เมื่อเสียมามีเรื่องมีกูอ่ะกูรอรอเสกบาจิมาอัตเตชินีเลยบุกูเรมา greatest mira ta khe su nga o ne paw ne thaw lao dong cha twa bi bo la tu ya khle ya blu phi le so lo ta khe su a ne paw ne thaw cha twa bi a khu lo lo se se a tet shin ni dong sia ma de ma shi de chano ro de ma shi de chano de ma de ta ta ye de ma le be ta khe su a a tet shin ni dong phit de ba la อาจารย์หมู่ knowledge อติมีสว่าโตตุอุสิดูสิได้มาเนาะคริสต์พระฮะเนาะอัตถะชินีเลยสว่าโตอติอ่ะมาโอเคเราซอยอกขานี้พี่ปายะตีได้ปายะตีพระอติฮะจีญูรา
ဖျားကိုချစ်တယ်ဖျားကိုယူသေးတယ်ဖျားတရားကိုတည်ရတယ်ဟိုတနေ့ပဲမဂ္ဂဇင်းတစ်ခုဖတ်မိတယ်အတီသူတော်သီလစင်ခိုင်းရစစ်စတာဘစစ်စအန်ဒရဲတဲ့ဘယ်ခိုင်းရလဲတော့မသိဘူးပေါ့နော်သူကအဲ့ဒီစစ်စတာကြီးကဘာလို့ရှိလဲအသက်139နှစ်ပထမကဘာစစ်လက်မိတယ်ဒုတိယကဘာစစ်လက်မိပြည်တော်ဒီကိုဗစ်တွေလည်းသူကျော်လွှားသွားနိုင်တယ်ဟုတ်လားအပြိရမှမကြောက်နဲ့နော်အဲနှစ်ယောက်တန်းတာတွေးလိုက်တယ်နော်အဲဒီဆိုတဲ့ကစပ်ပြပြတယ်နော်သူက139နှစ်မှာဘာလို့လဲဆိုလို့ရှိရင်ဖျားနဲ့တင်မီတရားနဲ့ကမ္မထံအမြဲရှုတယ်ချမ်းသာဖတ်တယ်မစတရားသွားတယ်ကုရမရဖူးတယ်စိတ်ပရိစိတ်တယ်အတူတူဆုတောင်းတယ်ဆိုဖျားနဲ့တရားနဲ့နေတဲ့ခါမှာသူပြောတယ်ခန္ဓာကိုယ်ကလည်းပဲကျမ်းပါတယ်ဘုရားတို့ဖျားဆင်းတဲ့တုန်းကတမန်တော်ကြီးတွေတရားဟောတယ်တကိုးပြတယ်ဒီလိုမျိုးဖြစ်တဲ့အခါမှာတချို့လူတရားဒီတမန်တော်ကြီးတွေအယက်မူးနေတာလားလို့เนาะ crazy အမူးယူးဖြစ်နေတာလားလို့ပြောကြတယ်တစ်ခါလေကျတော့တို့လည်းပဲဖျားတရားရှိတဲ့လူကိုเนาะစိတ်မပြေဘူးတမတ်ယော့နေတယ်စသဖြင့်ပြောကြတယ်လေလာတယ်ဆိုလို့ရှိရင်ယုံကြည်သူများရဲ့စိတ်ဓာတ်ကပြေဝမှန်ကန်တယ်ဖျားတရားကိုယုံကြည်တဲ့လူတွေလူတွေတမကြည့်တဲ့ခါမှာသွေးတိုးစီးကြိုတွေနဲတယ်သူတို့အထက်မှာမူရီဆေးဝါးတွေအယက်သမားတွေနဲတယ်ဆွေဆိုင်ကိုကိုကိုတတ်သေးတာတွေစိတ်တစယောဂါတွေနဲတယ်အဲ့ဒါကြောင့်မို့ဖျားတရားကြည်ညိုတတ်တာဆိုတာအရေးကြီးတယ်ဒီမဲ့တို့ပတ်ဝန်းကျင်မှာရှိတဲ့လူတွေဆိုလို့ရှိရင်เนาะဥပမာဗုဒ္ဓဘာသာကြီးတယ်ဆိုလို့ရှိရင်ယူသေးပြီးတော့သူတို့တရားနာနေပြီဆိုလို့ရှိရင်အမြဲပဲရှ िख ိုးထားတယ်သီလားเนาะရှ िख ိုးထားတယ်တို့ကြတော့ဥပမာဟိုဥပမာဟိုတယောက်လူပေါ့ဟိုနှစ်ယောက်လူပေါ့စကားပြောနေကြတာเนาะသူတို့ကဘာပြောနေလက္ခဏာကြည့်နေကြဗေဒင်ဟောနေကြတာပြောသူတို့ကြတော့ဘာလဲဆိုဗုဒ္ဓဘာသာကြီးရှ िख ိုးထားတယ်ဘုန်းကြီးတွေနဲ့ဆရာတော်တွေနဲ့စကားပြောလို့ရှိရင်တင်မဖျားတပီတော်တပီတော်မာတို့ကက်သလိတ်တွေကြတော့ကျွန်တော်ကျမကျုပ်ဖြေလို့ရှိရင်လည်းဟုတ်ကဲ့ဟုတ်အေးအင်းဗမာထုံးစံနဲ့ယဉ်ကျေးမှုနဲ့တော့မကတ်ကြီးတမဖျားတပည့်တော်စသဖြင့်ကြီးညိုခြင်းဆိုတာเนาะအဲဖျားတရားတန်ခါဆိုတာเนาะတိတ်ကိုမှเนาะအရေးကြီးပါတယ်အရေးကြီးပါတယ်တော့ဖျားတရားရှိတဲ့လူတွေပို့ပြီးတဲ့နောက်ဘယ်လိုလဲကြီးစွာတွေခံစားရတယ်အသက်ရှင်တယ်နောက်ဆုံးအဆုံးသတ်မယ်เนาะဆုံးသတ်မယ်ရည်ဒီလားဖျားเจ้าနဲ့မှရှိလားအပြင်မှာရောက်နေလားဒီမှာဒီမှာရှိလားရှိတယ်နော်โอเคရှိတယ်ရယ်ရန်ကုန်သူရန်ကုန်သားတွေပါလဲတပြတ်သားပြပြတ်သားသားနေဟုတ်လားပြောစရာရှိပြောဟုတ်တယ်ဆိုဟုတ်မဟုတ်ဘူးဆိုမဟုတ်ဘူးပြောနော်ဟုတ်တယ်နောက်ဆုံးတစ်ခုက fear of the lord ကြောက်ရွံ့ကြောက်ရွံ့ကြောက်ရွံ့ယူသေးတဲ့စိတ်တဲ့ဘာဟုကြောက်တာလဲသစီတဲ့ကြောက်တာမဟုတ်ဘူးဘာဟုကြောက်တယ်လဲဆိုလို့ရှင်ဖျားကိုပြစ်မှားဖို့ရံအတွက်ကြောက်တယ်အပြစ်ပြုဖို့ရံအတွက်ကြောက်တာအပြစ်ပြုဖို့ရံအတွက်ကြောက်တာတို့ကြားဘူးတယ်ရာနာဒိုမီနီကိုစာဗီယိုအသက်15နှစ်ပဲရှိတယ်သူ့ရဲ့ဆောင်ဘုတ်ကဘာလဲဆိုရင် death rather than sin အပြစ်ပြုမဲ့စာသေခြင်းကိုခံလို့ရတယ်တဲ့တို့အသင်းတော်ထဲမှာအဲ့ဒါထက်ငယ်တဲ့ရာနာမလေးတစ်ပါးရှိတယ်သူကဘယ်သူလဲသိလားတရားတော်သူအသေးခန္ဓာယန္နာမမာရီယာမာရီယာပေမာရီယာတော့မသိဘူးလားဘုရားစကားသိတာတခါမှမကြားဘူးပေါ့ဟုတ်လားယန္နာမမာရီယာကိုရတီကိုရတီအသက်12နှစ်မှာအသက်12နှစ်မှာအသက်12နှစ်မှာဟေးအမကြီးအသက်12နှစ်မှာသူအသေးခံတယ်လား
ဆရာတော်ဘသူစကားပြောနေလဲဘသူတန်းနေလဲမြင်တယ်နော်ဟုတ်လားအဲဒီဟိုမှာစကားတွေတခုပြောနေတာသူကနှစ်ယောက်သွားကတန်းနေတာလို့ပြောအသက်17နှစ်မှာသူ့အဖေမေကတောင်ရသွားပြီးတော့လဲသွားနေတဲ့ခါမှာသူတို့အိမ်ကြီးနာချင်းပေါ့အိမ်ကြီးနာချင်းအလက်ဇန်ဒရိုဆိုတဲ့အသက်20ရှိတဲ့အမျိုးသားဘသူမှမရှိတဲ့ခါမှာမာရီယာကိုရက်တီတယောက်တည်းရှိတဲ့ခါမှာ သူလာပြီးတဲ့နောက်ဘာလို့လဲအေးငါဆန္ဒကိုဖြစ်ပြီးဆိုလိုရင်အကျမ်းဖက်ချင်တာရိုးရိုးပြပမာလို့ပြောမယ်ဆိုရင်မဒိန်ချင်နေတာပေါ့အဲ့ရှင်မှာမာရီယာဂိုရက်တီယာပြောတာဒီဟာကမကောင်းဘူးနော်အပြစ်ဖြစ်တယ်အပြစ်ဖြစ်တယ်ဒါမျိုးလုပ်တယ်ဆိုလို့ရှိရင်ငရဲသွားမယ်လို့ရာနာမာရီအသက် 17ချက်ထိုးတာလားเนาะ17ချက်ထိုးပြီးတော့ကမှသူထွက်ပြေးတယ်မိဘတွေပြန်လာတဲ့အခါမှာဒီသူတို့ရဲ့သမီးလေးပါတယ်သူရဲ့ထဲမှာအိုင်ပြောနေပြီးတော့ဆေးကိုခေါ်သွားတာပေါ့เนาะအဲဆေးကိုခေါ်သွားပြီပဲเนาะအချိန်ကြီးသိပြီးတော့မကောင်းဘူးသူဘာလို့လဲဆိုတော့အသက်မထွက်ခင်မှာเนาะကျွန်မကိုတတ်တဲ့ ဒီအလက်ဇန်ဒရိုကိုအလက်ဇန်ဒရိုအခွင့်လွတ်ပါတယ်ဆိုပြီးတော့ပြောပြီးတော့သူဗာလဲအသက်ထွက်သွားတယ်ပေါ့เนาะအသက်ထွက်သွားပြီးတော့အလက်ဇန်ဒရိုက29နှစ်ထောင်ကြတယ်เนาะထောင်ကြပြီးတော့ထောင်ကလည်းထွက်ထွက်ပြီးရောကိုမာရီယာဂိုရက်တီရဲ့မိဘတွေကိုသွားပြီးတော့ဘာလို့လဲဆိုတောင်းမှန်တယ်ပေါ့เนาะသူတောင်းမှန်တယ်သူတို့မျိုးလုံးပြီးတော့ကြောက်ဖို့တောင်းမှန်တယ်တော့ပြီးတော့သူဘာလို့လဲဆိုရင် လီဘရာဇာယသိကိုဝင်ပြီးတော့ယသိဝင်လုပ်တယ်1950ကျတော့ယဟနာမပြဗာလဲမာရီယာဂိုရက်တီကတော့သူ့ရဲ့ဖြူစင်ခြင်းအတွက်เนาะဘုရားကိုပြစ်မှားမဲ့စာအသေးခံတဲ့အတွက်ကြောင့်မို့1950မှာသူကယဟနာမဖြစ်နေယဟနာမဖြစ်နေတင်မြောက်ချင်းခံရတယ်အပြစ်ပြုမဲ့စာတည်ခြင်းကိုခေါ်တယ် fear of the lord เนาะဘုရားကိုကြောက်ရွံ့ယူတည်တယ်ဆိုတာသူအမှားကိုတည်ရသားနဲ့မလုပ်ဖို့ရာအတွက်အရေးကြီးတယ် အဲ့ကြောင့်မို့ဆိုနေလဲပြောမယ်ဆိုလို့ရှိရင်ပါနရှင်နဝင်းတို့ဘုရားကြီးစွာဘုရားခုရှိလဲခုနှစ်ခုအခုတော့ရနိုင်ပွင့်ရတဲ့ယုံကြည်ခြင်းနဲ့တောင်းလျှောက်ရမယ်ဉာဏ်ပညာရယ်နားလည်တတ်ခြင်းရယ်အကြံယူတတ်ခြင်းရယ်နောက်၄ရပါလဲအာသတ္တိရယ်ပါချခံရပြီးအာသတ္တိရယ်နောက်ပြီးတော့ knowledge သိမြင်တတ်တာရယ်နံပါတ်၆ကပါလဲဘုရားတရားကြီးညိုတာပဲ အဆုံးကဘုရားသခင်ကိုကြောက်ရွံ့ယူတည်ခြင်းဆိုအားလုံးရေဒီလာလားအစဉ်သိရှိပြီလားရှိပြီအားလုံးယုံကြည်ခြင်းနဲ့ပါဝင်ကြဖို့လိုင်းစီတဲ့ခါမှလည်းပဲကောင်းကောင်းလေးတန်းစီပြီးတော့နောက်အဲ့ဒီပုံမှာဆရာတော်သုံးပါးဆိုတော့ဝိညာဉ်တော်ဘုရားကိုဖိတ်ခေါ်မယ်အဲ့ဒီမှာကောင်းခြင်းပြီးတော့နောက်ဝိညာဉ်တော်ဘုရားရဲ့ဒီသူပြေစုကျေစုခုနှစ်ခုကိုခံယူကြရအောင်